အသေးရောဂါနဲ့အသေးအစီဖုံးတဲ့လက္ခဏာတွေကိုစမ်းသပ်ပေးနိုင်မယ်ပြင်သစ်နိုင်ငံထုတ်ဖိုင်ဘရိုစကန်ဖိုင်ယိုတူဆက်အသစ်ကိုဇီဇဝါကုမ္ပဏီကတင်သွင်းခဲ့ပြီးအသေးနဲ့ပတ်သက်တဲ့စမ်းသပ်မှုတွေမှာရှိပြီးသားဆက်တွေထက်ပိုတိကြတယ်လို့ဒီဇင်ဘာ10ရက်နေ့ကပြောဆိုခဲ့ပါတယ်မြန်မာကျန်ငွေ ခင်ဗျာစံတကရိယာဖြစ်တယ်လို့ဆိုပါတယ်မြန်မာပြည်သူတွေရဲ့ကျန်းမာရေးအတွက်အထောက်အကူပြုပြီးအခုချိန်ထိတရား50လေးယောက်ကိုစံတက်ခဲ့ကလူတစ်ထောင်ကျော်ရင်စာတန်းပြုစုပြီးထုတ်ဝေမယ်လို့ဆိုပါတယ်နိုင်ငံတကာနိုင်ငံတို့ရဲ့ဂုဏ်သိက္ခာဝါနဲ့မြန်မာစီတယ်အပြည်သူတွေအတွက်လည်းနောက်ဆုံးမော်ကူဆောင်မှုရစီတယ်အဲ့ဒါကြောင့်တော်တော်အကျိုးရှိတဲ့ဆက်ပါအာယောဂတိမတိအသေးချောင်းချောင်းစံတက်
အော်ဆရာတော့ဒီအောလို့ဈေးသူများနိုင်ငံနဲ့ဆိုင်အများကြီးဈေးလျှော့ထားပြီးတော့၃လောက်တော့ဆရာစမ်းသပ်ပြီးတော့ဒီလူတွေအတုံးကြီးပါအောင်မင်းလို့ခုတရားငါးသက်လျောက်လုပ်ပြီးပါပြီအရောက်တစ်ထောင်လောက်ပြင်ဆရာစာရန်ပြုစုပြီးအပြီးပြီးဆိုင်ရာဈေးပညာကျမ်းစာတွေမှာဆရာပုံနှိပ်အထက်ပြောပြနေမှာနိုင်ငံကုန်စစ်ကောင်မြင့်တော်လုပ်ပြပါမယ်အသေးစမ်းသပ်ကြီးဟာကျန့်ဝင်၅000ဖြစ်ပြီးအခြားနိုင်ငံ